ငါအမြမနေတယ်။ညာချင်းတူညာဓာတုတမိုင်းလာချင်းတူလာဓာတုတမိုင်းအညာတမိုင်းကဘာမိုက်မှတိုက်လို့မရ။မိုက်တယ်လို့မိုက်တယ်တိုက်တယ်လို့တိုက်တယ်။အပွဲပွဲနှွဲ့ပြေးရဲမှမှိုက်ရတာလည်းရှိအလဲလဲကွက်ကွက်တွေးရဲမှအနိုင်ရတာလည်းရှိတနတ်တလက်နဲ့ဇက်ထွက်သူလည်းရှိတနတ်တကားကနဲ့လက်ရလက်ရသူလည်းရှိခွေးလက်တကန်းမိုက်ဆန်းသူလည်းရှိခွေးကျူခွေးကျူခွေးချာမိုင်းတွားထားသူလည်းရှိသမင်းတုတ်ထန်ဟင်းတုတ်ထန်နဲ့တနတ်တကန်းမှာလက်ပန်းမချသူလည်းရှိတတန်းခသူလည်းရှိဒီတိုင်းကြော်အောင်လေလိုင်းပေါ်မှာကြော်ကျင်သူများမောကျင်သူများအညာအเจ้าကိုလာလာခေါင်းတယ်အညာလောင်းတွေဘလို့ရှိပြီလဲခင်ဗျားတို့သိလားကြပြဖွဲ့သူဖွဲ့ပြန်ထုတ်ချင်ဖြုတ်အထာခနဲ့သူခနဲ့မန်လုတ်ချင်လို့အညာကတော့မရှိဘူးအညာကတော့တုံမတူကွန်ဖန်တူကတမျိုးမြောက်ဆင်ချန်တူကတမျိုးထောင်နဲ့ဘရူလာလာဘရူညာညာအညာဟာအညာပဲရှိုက်ဆရာရှိရင်ရှိုက်တယ်မိုက်တယ်ရှိရင်မိုက်တယ်တိုက်ဆရာရှိရင်တိုက်တယ်ဆဲဆူကျိမောင်းလက်ခမောင်းနဲ့ထခတ်တယ်အသက်တဖူဖူဘိန်းပေါင်းနဲ့တက်လက်တမောင်းနဲ့ခြတ်တယ်အညာသားကအညာမြေမှာတိုက်တယ်တရားသားတို့လည်းတရားမြေမှာတိုက်တယ်ညာပဲဖြစ်ဖြစ်အကြည်ပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်လေတက်တော်မတိုက်နိုင်လေကိုရင်ကိုထောင်းကိုလောင်းကိုထန်းအညာမမောဖန်းခဲ့ဘူးအညာကရွှေအညာကငွေအညာမြေအတွက်လို့မတွေးခဲ့ဘူးအညာသားကိုယူလို့ထင်မြင်တင်ပေါ့ရွာလေးရွာလေးပြားလေးပြားလေးအညာမြေလေးအညာမြေလေးဘာတွေညင်းနေကြတယ်လဲဘယ်လိုရှုပ်ရလဲဘယ်လိုအိုရလဲအညာသားတွေကမျက်ခြေမပြတ်ကြဘူးသူ့လူကိုဘုံချင်းဖြစ်ခတ်တယ်သူ့ကိုဒုံဆွဲဖြစ်တတ်တယ်ဘယ်လိုတက်တက်တတလဲဘယ်လိုလျက်တာလဲအညာသားတွေကမျက်ခြေမပြတ်ကြဘူးခင်ဗျားတို့ညင်းကျင်ရင်အညာကဝမ်းမညင်းဘူးခင်ဗျားတို့ပြင်းကျင်ပြီးအညာကဝမ်းမပြင်းဘူးအကြအမဟုတ်မမှန်အညာကကောင်းကောင်းမခံအညာဟာအာနာရှင်ကိုမြစ်ချင်မပြတ်ဘူးအာနာရှင်စနစ်ကိုမြစ်ချင်မပြတ်ဘူးကောင်းဆောင်တာလည်းသိတယ်ကောင်းဆောင်တာလည်းသိတယ်ကောင်းကြောင်တာလည်းသိတယ်တကယ်တော့ခွေးဆွဲဆုံးဟာအညာသွေးခွဲဆုံးဟာအညာသွေးရဲဆုံးဟာအညာအပေးနည်းဆုံးဟာအညာလို့တော့မဖြစ်ပါစေနဲ့အောင်